အဲဒါအခုကျွန်တော်ပြမှာတော့ဒီတီတကူလေးပေါ့နော်တီတကူဒီဘေးအဝါတီတကူလေးအဲ့ဒါကကျွန်တော်တို့ဘာတော့ဆိုတော့အဓိကကသူကဟိုပါပေါ့အဲ store ပေါ့ store အဝင်အထွက်နဲ့ဒီအဓိကတော့အဝင်အထွက်လောက်ဆောင်တာပေါ့နော်စတော့လက်ကျန်သိမယ်သူရဲ့ဟိုခေါ်တာမလို့ဈေးနှုန်းသိမယ်ပေါ့အဲသူကုန်ပစ္စည်းတွေရဲ့လက်ကျန်တန်ဖို့သိမယ်ပေါ့အဲ့ဒါပေါ့နော်အဲ့ဒါကျွန်တော်ဒီတီတကူလေးကိုပြမယ်နော်ဖွင့်လိုက်ရင်ဒါကတော့ကျွန်တော်လော့ရင်ဝင်ထားလို့ပေါ့နော်တကယ်ဒီအပေါ်မှာကျွန်တော်တို့ဒီအပေါ်မှာဟိုအဲလူဒီတရားသွင်းကျွန်တော်တို့ဒါ password ချိန်နေတာနော်ကျွန်တော်ကလော့ရင်ဝင်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ကဒီတိုင်းပဲထားလိုက်မယ်ပေါ့နော်အဲ့တော့သူကဒီဘေးမှာဆိုရင်အပေါ်ဆုံးကတော့ဒါ logo လေးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒါလေးက notification လေးကဒါ notify ယူတဲ့ဟာ notify ယူတဲ့ဟာဆိုတော့သူကဟိုမှာကျွန်တော်တို့ကုန်ပစ္စည်းထည့်လိုက်တယ်ဆိုရင်အဲကုန်ပစ္စည်းအထွက်ထည့်လိုက်တယ်ဆိုရင်ပေါ့နော်အဲကုန်ပစ္စည်းထွက်ထည့်လိုက်တယ်ဆိုတာကဆိုလိုတာဒီနေ့ဟိုမှာအဲကိုကာကိုလာတဖာထွက်သွားပြီဆိုရင်သဘောတရားသူမှာနောက်ထပ်ကိုကာကိုလာဒီစတိုမှာဘယ်နှဖာပဲကျန်မာတော့တယ်ဆိုတာကိုသူကအဲ notify ပြပေးတယ်နော်ဒီပြရဲဆိုတာဒီအပေါ်မှာကျွန်တော်တို့ဒီ notification bar မှာပေါ်လာပေါ့နော်ဘယ်ကကိုကာကိုလာဘယ်နှဖာပဲကျန်မာတော့တယ်ဆိုပြီးတော့ဟုတ်ပြီအဲ့တော့ကျတော့ तू ကဒီမှာဘာတွေလုပ်လို့ရလဲဆိုတော့အဲနောက်တစ်ခုကကျတော့ဒီဘေးမှာဒါ dashboard လေးပေါ့နော် dashboard ဆိုရင်ဒါအဲဒါဆိုရင်ဒါဒီနေ့ဒါသူ့ရဲ့ number of box ဘယ်လောက်ရှိတယ်ပေါ့နော် box on price ဘယ်လောက်ရှိတယ်ပေါ့နော်အဲဒါယနေ့လုပ်ငန်းရှင်ဆိုရင်ယနေ့ကုန်အဝင်ကုန်ပစ္စည်းအဝင်ဆိုရင်ဘယ်နှဘောက်တန်ဖိုးဘယ်လောက်နော်ကုန်ပစ္စည်းအတွက်ဆိုရင်ဘယ်နှဘောက်တန်ဖိုးဘယ်လောက်အသုံးစရိတ်ဒါအသုံးစရိတ်ကထည့်ထားတာမရှိဘူးပစ္စည်းမျိုးပေါင်းဆိုရင်ဒါ228မျိုးရှိတယ်ပေါ့နော်အဲကုန်ပစ္စည်းဒါလက်ကျန်ရောင်းနေတာဒါဒါကတော့ဟိုပါပေါ့ပြန်မြတာ10ယောက်ရောက်နေတဲ့လက်ကျန်တွေကဒါ10ဖားအောင်ရောက်နေတဲ့လက်ကျန်တွေပေါ့နော်ဟုတ်ပြီညနေနောက်တော့အဲဒီဘေးကလူပုံလေးကဒါ password ချိန်နေတာဒီ power clock လေးကတော့ဒါ lock out လုပ်ရအောင်နော်ဟုတ်ပြီစင်းထက်စင်းထက်မှာကျွန်တော်တို့၃ခုရှိတယ်အစ်စ်ရဲ့အဝင်ရဲ့အထွက်ရဲ့ပေါ့နော်အစ်စ်ကကျွန်တော်တို့ဒါပစ္စည်းအစ်စ်ထည့်တဲ့အခါမှာကျွန်တော်တို့ဒီမှာထည့်မယ်ဥပမာဘားကုတ်ကျွန်တော်ဒီမှာအဲဘားကုတ်ဆိုရင်ကျွန်တော်တို့ကဒီမှာသဘောတရားဘားကုတ်ဖတ်ပြီးဒီကင်မရာလေးနေလိုက်မယ်ပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာအဲဒီမှာဘားကုတ်လေးရှိတယ်အဲအဲဘားကုတ်လေးကိုကျွန်တော်တို့ထည့်တယ်အဲ့ဒါဆိုရင်ခုနကျွန်တော်ပြရတဲ့ဒီဘားကုတ်ရဲ့ကျူဟိုကတန်ဖိုးဒီမှာလာတယ်ပေါ့နော်အမှန်မှာပစ္စည်းတန်ဖိုးအမိထည့်မယ်ပြီးရင်ဖော်ပြချက်ဆိုတာကအဲခုနပြောလို့ကျွန်တော်တို့ရေဘူးဆိုရင်ရေတန်ဖိုးအပိုင်းရေတန်ဖိုးပေါ့အဲဒီမှာ1လီတာပေါ့တဘောတရားဖော်ပြချက်မှာကျတော့သူက2လီတာလဲရှိရင်ရှိမှာဟုတ်အဲ့လိုမျိုးလေးပေါ့နော်အဲ့ကြဈေးနှုန်းထည့်တယ်ပြီးရင်ရေတွက်ဆက်တယ်ပြီးရင်ကျွန်တော်တို့ဒီမှာအဲတီနီယာရွေးချယ်ပါသူကဒါအိမ်ဆိုင်မဆိုင်ပေါ့နော်ဒါကကိုရောင်သူ့မှာတော့တီတူမှာတော့အိမ်နဲ့ဆိုင်နှစ်ခုရှိရပါတော့။ဟုတ်ပြီ။အဲအဲ့မှာကျွန်တော်တို့အစ်စ်ထည့်လိုက်ပြီပေါ့နော်။ဒါစတော့လက်ကြံကောက်တဲ့တစ်ခါပဲသုံးတာပါ။ကြံတဲ့ချိန်နေတော့ဟိုမှာပစ္စည်းအစ်စ်ကိုကြည့်မှာတစ်ခါမှတင်ထားတဲ့ပစ္စည်းမရှိသေးဘူးဆိုရင်တော့အဲအစ်စ်ကိုတင်ထားပါတော့။အဲကြာနောက်တစ်ခုကကျွန်တော်တို့အဝင်အထွက်အဲ့ပစ္စည်းတွေအလုံးကိုကျွန်တော်တို့ဒီအလုံးစင်းထဲမှာဝင်ကြည့်လို့ရတယ်ပေါ့နော်။အဲဒီအားလုံးမှာကျွန်တော်တို့ဝင်ကြည့်လို့ရတယ်အဲ့ပစ္စည်းတွေကိုကျွန်တော်တို့ကနေ့စဉ်နဲ့များအမှထည့်ပြီးသွားပြီ stock ောက်ပြီးသွားပြီဆိုရင်ဒီအဝင်အထွက်ပဲလှုပ်ရှားရအောင်ပါပေါ့အဝင်အထွက်ကကျွန်တော်တို့ဒီမှာအဝင်ကိုနှိပ်မယ်ဆိုရင်ဒါဒီမှာဘားကုတ်ကျွန်တော်တို့ဒီမှာဘားကုတ်ဖတ်လိုက်တာ ਨੇ ဘားကုတ်ဖတ်လိုက်တာ ਨੇ သူကပစ္စည်းဝင်လာမှာပေါ့နော်โอเคကျွန်တော်ဒီဘားကုတ်နဲ့ကျွန်တော်ကထည့်ထားတာဒီဘားကုတ်နဲ့ထည့်ထားတဲ့ဈေးရင်ဒီမှာမရှိတာဖြစ်တဲ့အတွက်ဒီမှာတော့ဘာမှမပြောဘူးပေါ့နော်ဒီမှာကပစ္စည်းမျိုးရောသူ့မှာဘာကုတ်မတုံးပြသူကဟိုကုံဆုံးဆိုင်ဖြစ်တယ်ပေါ့ဗောဥမာစားတုပ်တို့အဲ့လိုမျိုးအုံစီတို့အဲဒီလိုမျိုးတွေဖြစ်တဲ့သူကသူကတော့အဲဘာကုတ်တွေတုံးမထားဘူးကနော်ဟုတ်ပြီအဲ့ဒီရောဒီထဲမှာကျွန်တော်တို့ကဥမာဒီထဲမှာရှားပြီးတော့ကျွန်တော်တို့ရွေးလို့လည်းရတယ်ဥမာဒီမှာပစ္စည်းမျိုးရှင်ရွေးချယ်အောင်နှိပ်လိုက်မယ်ဥမာထားပါတော့စစ်စတားဆိုရင်ဒီမှာအဲဒီကောင်နှိပ်လိုက်မယ်အဲ့ဒါဆိုလက်ကြံဘလောက်အခုပစ္စည်းအရင်ဟိုအဝင်ရွေးတော့ကျွန်တော်တို့ဒီမှာတစ်ခုဖြည့်ပြီးစေးလိုက်အောင်မယ်ဘာမှမလုပ်စရာမလိုဘူးနော်ဒီမှာဖြည့်ပြီးတော့ဘာကုတ်ပါတယ်ဆိုရင်ပို့လွယ်တယ်ဘာကုတ်လေးနဲ့စကန်ဖတ်လိုက်ဖတ်ပြီးရင်အဝင်ရွေတော့ထည့်လိုက်အဲဒါပဲပြီးတော့ရအပြင်ကျွန်တော်စေမယ်နော်စေလို့ဒါနောက်ဆုံးတင်ခဲ့တဲ့စီရင်ဆိုရင်ဒါအခုသူဒီနေ့တင်ထားခဲ့တယ်ဟာပေါ့နော်โอเคဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့စေလိုက်တာ ਨੇ သူကဒါပစ္စည်းအတိုးလျှော်သူကတည်းကသူလောက်ကောင်ပေါ့နော်အထွက်ဆိုရင်လည်းအတိုင်းပဲပစ္စည်းထွက်တာကုန်ထွက်ပေါ့ကုန်ထွက်ဆိုလည်းအလားတူပဲကျွန်တော်တို့ကဒီမှာဘားကုတ်လေးဖတ်လိုက်မယ်ပြီးရင်အဲပစ္စည်းထွက်အကြီးထွက်ရိုက်ပြီးလိုက်မယ်ပြီးရင်စေနေလိုက်မယ်ပေါ့နော်ဒါဆိုရင်ဒါသူဒီနေ့
နောက်ဆုံးတင်ထားခဲ့တဲ့စီးရင်ပေါ့နော်โอเคအဲ့ဒီ၃ခုပဲလောအောင်ပုံမှန်ကတော့၃ခုဆိုတာဒီပထမဆုံးအစ်စ်ကတော့ဒါကျွန်တော်တို့စတော့ကောက်ယုံပဲစတော့ကောက်ပြီးနောက်ကြရင်အဝင်ထွက်ပဲလောအောင်အဲဒီယနေ့ဆိုတာကဒါယနေ့မှာကျွန်တော်တို့ကုန်းဝင်စီးရင်ရှိတယ်ဒီဘက်မှာအဲကုန်းထွက်စီးရင်ဆိုတာလေးရှိတယ်ပေါ့နော်အဲဒါလေးကဒီလိုလေးရွှေ့လို့ရပါတယ်ဒါလေးကမြန်တယ်တိတ်ဆမဟိုခုနကပြောလို့ကုန်းဝင်စီးရင်မှာဆိုလဲကျွန်တော်တို့ဒါသူဝင်ထားတဲ့ကုန်းဝင်ပစ္စည်းအဲဘောက်ဟိုဘောက်ရဲ့အရေအတွက်နဲ့ဘယ်အဲ့ဒီတန်ဖိုးတွေရဲ့တန်ဖိုးဟိုဈေးနှုန်းပါမယ်ပေါ့နော်အဲကုန်းထွက်မှာလည်းအတိုင်းပဲသူကအဲ product name ပါမယ်ပြီးရင် quantity ပါမယ် price ပါမယ်ပေါ့နော် okay ဒါတော့ဒါတနေ့ဒါကြည့်ကြရပါတော့နော်ဒါယနေ့ပစ္စည်းပဲဒါဒီနေ့လောက်သွားတဲ့စီးရင်ပဲအဲတကယ်လို့ကိုကအဝင်စီးရင်နေကုန်ကြည့်မယ်ဆိုရင် inlet ကိုနှိပ်လိုက်ရင်ဒါကျွန်တော်တို့ဒါအဝင်စီးရင်နေကုန်ကြည့်ရမှာပေါ့နော်ဒါ online ဖြစ်တဲ့အတွက်ဒါခုနကဘယ်လိုပြောမလဲ internet ရှိမှတော့ရမှာပေါ့နော်နည်းနည်းလေးတစ်ခါလေးကြာရင်လည်းဒီလိုမျိုးလေးကြာမယ်ပေါ့နော်ခဏတစ်စက္ကန့်လောက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုးဒါဟိုဗနီယန်နေရာဘာတွေဝင်နေဆိုတာဟိုဒါအကုန်လုံးအသေးစိတ်ဒါအကုန်ကြည့်လို့ရတာပေါ့နော်ဟုတ်ပြီ Okay နောက်တစ်ခုကဘာလဲဆိုတော့ fitter ကကြတော့ကျွန်တော်တို့ဒါဆိုရင်ကွန်ပျူစီလက်ကြံရေးတော့ဘလောက်ကနေဘလောက်ရှိတဲ့ဟာမျိုးတွေကိုသူ fitter လောက်ကြည့်ရပေါ့နော်ဥပမာကျွန်တော်တို့က0ပဲကြည့်ချင်တယ်ဆိုရင်0နဲ့0ကြာပေါ့အဲဒါဆိုရင်ဒါ0တွေထွက်လာပေါ့နော်လက်ကြံ0ဘလောက်ကြအိန် ID 7 90 though မနော်စသဖြင့်ဒါဆိုရင်ဒါသူကွန်ပျစီဒါလက်ကျန်0ဖြစ်နေတဲ့ဟာလေးပေါ့နော်အဲ့ကြတော့ကိုစတော့တွေဘာတွေနည်းနေလာပါလားလဲသူအဆင်ပြေတော့နော် Okay ဒါ9000ကြတော့ဒါစိုင်း9000မှာသူတိတ်ဖြစ်မလားဘူးဟောကြအိန်9000မှာပဲရှိရပါတော့ဒါကတော့9000မှာရှိတဲ့9000 alive ပေါ့9000 alive ဒါသူ့ရဲ့အဲ box ကအဲခုနကပြောစုစုပေါင်းဘာဘလောက်ရှိရဲ့တန်ဖိုးဘလောက်ရှိရဲ့သူပြရပေါ့နော် Okayနောက်ခုကအားလုံးကကြတော့ဒါအဲသူရဲ့လက်ကျန်ပစ္စည်းအားလုံးပစ္စည်းတွေရဲ့ဒါအစင်းအားလုံးပေါ့နော်ဒီမှာကျွန်တော်တို့ကဒါနောက်ဆုံးထည့်တဲ့စီးရင်ကအပေါ်ဆုံးရောက်တာပေါ့နော်ကိုတကယ်လို့ကိုကလက်ကျန်လိုက်စင်မယ်ဆိုရင်လက်ကျန်လိုက်စင်လေးကိုနှိပ်လိုက်မယ်ပေါ့နော်အဲအဲ့ဒါဆို3ညကနေပြီးတော့တင်း3လေးစသဖြင့်ဒီ3ညတွေကတော့သူကနီးနေရပေါ့နော်ဒီအဝါလေးရတာတစ်ပကြံတဲ့ဟာလေးနောက်ခံအဝါလေးရလေဒါစိမ့်သွားပြီဒါဆိုဒီဘက်ဘေးမှာစိမ့်သွားပြီဆိုရင်ဒါအဲတစ်အထက်ဟာလေးအဲဒါလူမျိုးလေးခွဲခြားတာပြတာနော်ဟိုအဲ့ဒါပြီးရင်အမြည်ဆင်မယ်ဆိုလဲဒါအမြည်ဆင်တာပေါ့အမြည်ဆင်တာဒါဆိုရင်နမနဟိုအမြည်လိုက်တက်ကနေစတာပေါ့နော်တင်းတင်းနဲ့အမ်ပြီးရင်ကာကြီးခါဝေးလာမယ်ပေါ့တကယ်လို့ရှာကျင်တယ်ဆိုရင်ကိုကဒီမှာရှာလိုက်ရုံပဲနော် Okay အဲ့ဒါ node ရတော့သူကဒီနေ့ထွက်သွားတဲ့ပစ္စည်းတွေရဲ့စီးရင်လက်ကျန်ဒါဆိုရင်အဲမြေပဲနေဆိုရင်ဒါဒီနေ့အထွက်ပြတဲ့စီးရင်ပေါ့နော်ထွက်ပြတဲ့ဟာတွေရဲ့ဒါ0ဖြစ်သွားတဲ့ဟာတွေကိုပြောပြခြင်းနဲ့အဲ့ကြအခုအချိန်နဲ့ပြင်းညီကောဒါဆိုရင်ဒါ3ရက်စာပေါ့နော်3ရက်စာရှိတယ်3ရက်စာပစ္စည်းတွေထွက်သွားတဲ့ဟာတွေရဲ့ဒါကုန်လက်ကျန်တက်ဖို့ဘလောက်ကုန်လက်ကျန်အရေအတွက်ဘလောက်ရှိရော်လဲဆိုတာကိုပြတဲ့ဟာဟုတ်ကဲ့သူက1ရှိတဲ့ရင်ရှိမယ်2ရှိရင်ရှိမယ်6ရှိရင်ရှိမယ်9ရှိရင်ရှိမယ်ပေါ့နော်အဲဒါကျွန်တော်တို့28ရက်နေ့ဆိုရင်ဒါဒီဟာတွေထွက်သွားတယ်များတယ်ပေါ့နော်ဒီနေ့28ရက်နေ့ဆိုโอเคဟုတ်ပြီပြီးတော့ဒီဘက်က note ရေဒီဟာ dashboard ပေါ့နော်အဲ dashboard ကခုနကကျွန်တော်ပြရတဲ့ dashboard ပဲအတူတူပဲအလောလောဆယ်တော့တလောက်ပဲပေါ့နော်ကျွန်တော်တို့ကဟိုခုနပြောလို့အယောင်ဒီအထွက်မှာပစ္စည်းထွက်ပေါ့နော်ဒါကုန်ပစ္စည်းထွက်ပေါ့တကယ်တမ်းကသူကအယောင်နဲ့တူပါတယ်အယောင်နဲ့အတူတူပဲဒီဟာတွင်လဲအဝင်ဆိုလဲသူကအဝယ်နဲ့တူတယ်ပေါ့နော်အဲ့လိုမျိုးလေးနည်းနည်းလေးဟိုတချို့ဟာလေးတွေပြောင်းလဲခြင်းနဲ့ဆိုရင်ပြောင်းလဲလို့ရပါတယ်အဲဒါလေးကိုကျွန်တော်ကဒါနမူနာပြပြပါ